မန္တလေးမြစ်ကြီးနားမြစ်ထားလမ်းပိုင်းမှာရှိတဲ့မဒေါန်လာဘူဒါနဲ့ခင်ဦးဘူဒါကြားတထားဆန်လမ်းပေါ်မှာကြောက်တုံးတွေနဲ့ထန်းတုံးတွေတင်ထားသူကိုအမှုဖွင့်ထားတယ်လို့သိရပါတယ်။ဒီလိုဆန်လမ်းပေါ်မှာတင်ထားတာကိုတော့မန္တလေးမြစ်ကြီးနားအမြင်ထားရဲ့ဆက်ကောင်းမောင်းသူကတွေ့လို့အချိန်မီ break ထိန်းနိုင်ခဲ့တယ်လို့ခင်ဦးဘူဒါရုပ်တောင်ကန်စောသိဝင်းကပြောပါတယ်။ဒီတော့ဆန်လမ်းတွေမှာဟိုပေါ့ဆန်လမ်းပေါ်မှာကြောက်ခဲတင်နေထန်းတုံးတွေတင်ထားတယ်ရတာတော့လာမှုသိစိတ်တာရှိမှုအနေနဲ့ကျွန်တော်အမှုဖွင့်လိုက်ပါတယ်။ဒီကအဲ့ဒီကျင်းနေမရှိဘူးပါဗျ။သူတို့ကဘယ်ချိန်လုံးလို့လုံးမမသိဘူး။ကျွန်တော်ကမနေ့၆နာရီခွဲလောက်မှပြီးတာဆိုတော့ကျွန်တော်တို့ကလည်းပဲမပြီးလိုက်ဘူးလေ။အဲ့ဒါရဲတော့အမှုတော်ဖြစ်လာတာပေါ့။အဲတိမ်မောက်သွားနိုင်တာပေါ့ဗျာ။ဖုံလုံးတွေထောင်းနေထားပြီးအကုန်လုံးကျွမ်းပြသွားမှာပေါ့။အဲ့ဒီယထာဟာမြစ်ချီနာကနေမန္တလေးကိုသွားတဲ့ယထာဖြစ်ပြီးခီးသက်900ကျော်လိုက်ပါလာတယ်လို့သိရပါတယ်။အခုတော့ယထာစံလန်းပေါ်မှာကြောက်တုံးတဲ့ထန်းတုံးတွေကိုလာထားတဲ့သူတွေကိုဖမ်းမမိသေးပေမဲ့ယထာသွားလာရေးကိုကာကွယ်ပိတ်ဆို့တားဆီးမှုနဲ့အမှုဖွင့်ထားတယ်လို့ခင်ဦးပူဒါယုတ်တာဝန်ခံတမ်းမှသိရပါတယ်။